ทีนี้ก็2021ตัวปอนเนาะแคลนเดอร์นี่ย้ายနေရပါအဲဒီကပိုင်းကတော့ကြော်ညာလေးတွေပေါ့ကြော်ညာလေးရိုက်ဖြစ်တာများပါတယ်ကြော်ညာလေးတွေရပြီးကလန်နာတွေပေါ့ရိုက်ဖြစ်ပါရှင့်အခုချိန်ရိုက်ကိုရပြန်ခွင့်ပြုပြီဆိုတော့ရုပ်ရှင်တွေပေါ့ရုပ်ရှင်ကတော့ဒီလာပိုင်းတွေတိတ်မစသေးဘူးဆိုတော့ ဒါကြတော့အရင်ကမလုပ်ဖို့တည်းကကရိုက်တာပေါ့နော်ကရိုက်တာကဟိုလိုနည်းအဲပပပပါလေးနဲ့အဲအဲ့လိုကရိုက်တာလေးပါပဲဒရမာရိုက်တာများရဲ့ဆိုတော့ဒီကားလေးကတော့ထူးထူးခြားခြားကရိုက်တာလေးတစ်ခုဖြစ်မယ်လို့ထင်ပါတယ်အဲချက်နက်အသစ်ပေါ့နော်ကိုကိုယ်တိုင်နဲ့တရုပ်ဆောင်တဲ့အခါမှာဟိုချက်နက်အသစ်ဖြစ်မယ်လို့ထင်တယ်ကိုကိုကိုလည်းဒီဇက်ရုပ်လေးတွေ့ရင်ခုံမိပါတယ်ပပပပါနဲ့နည်းနည်းဟိုဖ
တမတ်ထားတဲ့စီကံနိုင်တော့ရရမှာပေါ့နော်ရုပ်ရှင်ဘက်ကကြတော့ဟိုတခုပြောထားတယ်ရှိတယ်အဲ့ကားလေးလည်းဇညွန်းလည်းဟိုဖတ်ပြီးွားရေးအရင်နဲ့ကောင်းတယ်ပေါ့နော်ဒီဟို series နဲ့ series 3မှာပဲရိုက်ဖြစ်မလားဒါမှမဟုတ်ဒီ series ရဲထဲမှာပဲဟိုရက်တိညှိပြီးတော့ရိုက်ဖြစ်မလားတော့မသိသေးဘူးတခုတော့လက်ခံထားပါတယ်ဟုတ်ဟုတ်တယ်ဟိုအကုန်လုံးနဲ့ကကြတော့ဖုန်းနဲ့ဆက်သွယ်ရှိရများတော့အကုန်လုံးဟိုတခုခုပေါ့အဲ့လိုမျိုး TikTok လေးရိုက်တာပဲဖြစ်ဖြစ်အဲ့လိုဖုန်းပြောတာပဲဖြစ်ဖြစ် group call ပြောတာပဲဖြစ်ဖြစ်အဲ့လိုမျိုးလေးရောလုပ်ဖြစ်ပါတယ်ဟုတ်ဟုတ်တယ်မိသားစုနဲ့ရောတငယ်ချင်းနေနဲ့ရောအပြင်မှာဟိုမိသားစုနဲ့ကတော့ဒါအိမ်မှာတွေ့ဖြစ်တယ်ဆိုတငယ်ချင်းနေနဲ့အဲ့လိုတိတ်မတွေ့ဖြစ်တော့ဖုန်းနဲ့ပဲဆက်သွယ်ရတော့ပုံပြများတာပေါ့ TikTok ကတော့အိမ်မှာနေတော့မမဒီအသက်တွေပရိသတ်နဲ့ဆက်သွယ်ဖို့ကြောင့် TikTok ပဲရှိရော TikTok လေးဆော့ဖြစ်တာပေါ့နော်အခုရပိုင်းတော့မဆော့တာကြရည်ဟုတ်တယ်ဟိုမနေ့ကျတော့ဖုန်းနဲ့ပြောဖြစ်တယ်ဟိုအရင်ခင်တော့တငယ်ချင်းလိုဖြစ်နေရောလေအဲ့လို TikTok လေးလည်းအခုရိုက်ဖြစ်ဖို့ရှိပါတယ်မှာဟုတ်တယ်အိမ်ကနေနီးရောတတော်ဆုံးပြတဲ့အဲ့ဆုံးပြတာအထက်အဲ့လိုမုတ်သွားစားရောပါတော့ပေါ့အဲ့လိုပုံလို့ဖြစ်ပါတယ်မှာဟုတ်ဆုံးရင်တော့အเจ้าကြီးကတော့အများကြီးပဲမနားထောင်ကြည့်နောက်မှပေးနားထောင်လေအခုမှပြန်ရိုက်တာပေါ့နော်ဒါပေမဲ့ January လလောက်ကဟိုကတစ်စစ်တမတ်ကိုနဲ့တက်ကိုအဲ့ကတော့ series အတူလေးပေါ့နော်အဲ့ဒါတော့ရိုက်လိုက်သေးရဲ့အဲ့ဒါရိုက်ပြီးတော့ series အရှိအမရိုက်တာတော်တော်ကြာသွားပြီတစ်နှစ်လောက်ကြာသွားပြီဆိုတော့ဒါပထမဒီနှစ်ထဲမှာပထမဆုံးပြန်ပြီးတော့ series အရှိရိုက်တာပေါ့နော်ဟုတ်အဟောင်းလေးပြန်လွှင့်တော့ဟိုအရိတ်ကပထမဆုံးဒီအဟောင်းထဲမှာလွှင့်လိုက်တာဆိုတော့လေဟိုပျော်ပါတယ်ပြီးတော့ဒီအရိတ်ကလည်းကိုကိုတိုင်းတိရုပ်ဆောင်ခဲ့တဲ့အထင်းမှာသဘောကျရဲကိုကိုတိုင်းလည်းကြိုက်နှစ်တက်တက်ကားဆိုတော့ပြန်လွှင့်တဲ့ချိန်မှာဒီကိုဗစ်ကာလအတွင်းမှာလွှင့်တာဆိုတော့တချို့ပရိသတ်တွေကြတော့ဟိုအရင်တုန်းကမအားရလူတွေမကြည့်ရဘူးလीဆိုတော့ကိုဗစ်ကာလမှာကြတော့အကုန်လုံးကပြန်ပြီးကြည့်ရှုခွင့်ရတော့အရန်ဝန်တာရဲပြောလဲပြောပါတယ်ဟုတ်နောက်ထပ်လည်းကားအများကြီးလွှင့်ဖို့ရှိသေးတယ်ထင်တယ်အဟောင်းနေတယ်အဆက်ကားအကုန်လုံးတော့လွှင့်စေချင်တာပေါ့နော်နောက်ထပ်ဆိုလို့ရှိရင်ဒါတော့ဟိုအလှည့်ကျသွားမှာဆိုတော့လေဟုတ်ဇလန်းတွဲကြတော့ဟိုအခုခေတ်ကဇလန်းတွဲပူကြည့်ရများရဲ့ TV မှာ free to air လည်းဖြစ်တယ်ပြီးတော့ဟိုဇလန်းတွဲကြတော့အပိုင်းရှည်ကြီးဆိုတော့ပရိသတ်ကနေ့တိုင်းစောင့်ကြည့်နဲ့ဒါဇက်ရုပ်ကိုခါးဆွဲသွားတာပေါ့နော်ဆိုတော့ပရိသတ်တွေကဒီဇလန်းတွဲပို့ပြီးအခုဟိုတော်ကြလာတယ်ထင်တယ်ညီမတို့စပြီးတော့ရိုက်တုံးကဆိုဇလန်းတွဲပထမဆုံးဆက်ဆချင်းပဲရှိသေးရောအခုနောက်ပိုင်းဆိုဇလန်းတွဲပို့အားပေးပြိတ္တတွေကပို့ပြီးတော့များလာပြီပေါ့နော်အဲရုပ်ရှင်ကြတော့ယုံတင်မှအလိုသွားကြည့်ရပါဘောနော်ယုံတင်တဲ့အချိန်တွေလည်းစောင်းရတယ်ပြီးတော့ဒါဟိုမိသားစုအချိန်ပေးပြီးတော့တသက်ကိုအပြင်သွားပြီးတော့ကြည့်ရတယ်ဆိုတော့ဒီဟိုဇလန်းကျွဲကြီးကြတော့ TV မှာလာသူ့အချိန်နဲ့သူလာနေရဆိုတော့ပြိတက်တွေအနေနဲ့ဒီမိသားစုနဲ့ဆိုလို့ TV လေးဖွင့်ထားရတယ်ရတယ်ဆိုဇလန်းကျွဲကတော့ပြိတက်တွေအနေနဲ့ဟိုပို့ပြီးတော့နီးစက်တယ်လို့ထင်တယ်ပြိတက်နဲ့နီးစက်တယ်ဘောနော်ဟုတ်အပရိသတ်တွေအားလုံးဒီအားပေးရတော့လေကျေးဇူးအများကြီးတင်ပါတယ်လို့နောက်ထပ်အနုပညာလို့ရှောင်းမှုလည်းအများကြီးရှိပါတယ်လို့အဲ့တော့အားပေးပါအောင်လို့ပြောချင်ပါတယ်ကျမကြီးလည်းဂရုစိုက်ကြပါလို့အားလုံးလည်းကျေးဇူးတင်ပါတယ်လို့